ဒီနေ့မှာတော့နေ့တိုင်းပြောပါတယ်ဆိုတဲ့စာအုပ်လေးကို audio book အနေနဲ့တင်ဆက်သွားပေးမှာဖြစ်ပါတယ်ဒီထဲမှာအချက်ပေါင်း100ချက်ရှိပါတယ်အဲဒီ100ချက်ကို audio book အနေနဲ့10ပိုင်းတစ်ပုဒ်စီတင်ဆက်သွားပေးမှာဖြစ်ပါတယ်ရှင်ဒီနေ့တိုင်းပြောပါတယ်ဆိုတဲ့စာအုပ်လေးကိုတော့စာရေးဆရာမထက်ထက်ထွန်းကနေပြီးတော့ရေးသားတာဖြစ်ပါတယ်101 ways to a better youစာဖတ်သူတို့အဖေကကျမကိုနေ့တိုင်းပြောတတ်စီခြင်းနဲ့စိတ်ချမ်းသာနေတတ်အောင်ပျော်ရွှင်ရွှင်နေတတ်အောင်ဆိုပြီးတော့အဖေကအများကြီးတင်ပြပေးခဲ့တယ်ပြောရမယ်ဆိုလို့ရှိရင်အခုထိလည်းသင်ပေးနေတော့မယ်အဖေအမြဲတမ်းပြောနေတဲ့စကားလေးရှိတယ်နေ့တိုင်းတကယ်ပြောချင်တာလားနေ့တိုင်းတကယ်ပြောချင်ရင်ကို့မှာမှန်ကန်တဲ့သဘောထားရှိရတယ်လေးနဲ့ရင်ကျက်တဲ့အသိအမြင်အတွေးခေါ်ရှိရတယ်မြင့်မြတ်တဲ့စိတ်နေစိတ်ထားရှိရတယ်တဲ့ဟုတ်ပါတယ်ကိုယ့်ရဲ့မှန်ကန်တဲ့သဘောထားလေးနဲ့တဲ့အသိအမြင်မြင့်မြတ်မှုပါတဲ့စိတ်ထားကသာကိုယ့်ကိုတကယ်ပြောအောင်လုပ်ပေးနိုင်တာပါဒီစာအုပ်ထဲမှာအဖေကကျမကိုသွန်သင်ခဲ့တဲ့စိတ်နဲ့ပတ်သက်တဲ့အရာတွေအသိအမြင်သဘောထားတွေကိုမှန်ကန်မှုပြောပြခဲ့တာတွေဆက်ဆံရေးနဲ့ပတ်သက်တာတွေအများကြီးပါဝင်ပါတယ်စာအုပ်ဖြစ်မရောက်ခင်မှာ Facebook စာမျက်နှာပေါ်မှာအရင်တင်ခဲ့ပါတယ်ကျမရေးတဲ့စာတွေဖတ်ကြားတဲ့သူတွေကသူတို့စိတ်တွေပိုချမ်းသာလာတယ်သဘောထားတွေပိုမှန်လာတယ်ဆက်ဆံရေးတွေပိုကောင်းလာတယ်ပြီးတော့အလုပ်ထဲမှာလည်းပိုအဆင်ပြေလာတယ်ဖတ်ပြီးရင်စိတ်ခွန်အားတွေတိုးလာတယ်ဆိုပြီးတော့ပြန်ပြောပြတာတည်ရလို့အများကြီးဝမ်းသာခဲ့ရပါတယ်ဒါပေမဲ့ဒါဟာကျမတယောက်တည်းကလှုပ်လိုက်တာမဟုတ်ပါဘူးစာဖတ်သူက level of being မြင်လို့သာဉာဏ်မြင်လို့သာဖြစ်ပါတယ်လို့ကျမအမြဲတမ်းပြောလေးရှိပါတယ်စာဖတ်သူရဲ့စိတ်သက်ကအစင်းမြင့်နဲ့အသိဉာဏ်တွေးခေါ်ကိုယူနိုင်တယ်လက်ခံနိုင်တယ်ကျင့်သုံးနေနိုင်တယ်လေဒါကြောင့်စိတ်ချမ်းသာလာတာစိတ်ခွန်အားတိုးလာရတာပါကျမကထောက်ပံ့တစ်ခုပေးလိုက်တာပါနော်လို့ဆရာမကနေပြီးတော့မှရေးသားရတဲ့စာအုပ်လေးကိုဖတ်ရှုရတဲ့သူတွေအတွက်ပျော်ရွှင်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်နံပါတ်1တက်တက်ကြွကြွနဲ့အားသွန်လုံးရတာကိုတခုခုလုပ်ပါတခါတလေဘာရလို့မှမသိစိတ်ချနေကနည်းနည်းကြနေတယ်လို့ဖြစ်နေတတ်တယ်အဲ့ဒါဆိုရင်အားရင်သုံးပြီးလုပ်ရမယ့်အိမ်မှုကိစ္စတစ်ခုခုကိုထားလုပ်လိုက်ပါဥပမာမိဖို့ကြောင့်ကြံမြင်တွေရေဆေးပစ်တာမျိုးကားရေဆေးပစ်တာမျိုးအားနဲ့အင်းနဲ့လုပ်ရတာတစ်ခုခုပေါ့တကယ်ကိုတစ်ခုခုကိုစိတ်ပါလက်ပါလုပ်လိုက်မယ်လို့ဆုံးဖြတ်လိုက်တာနဲ့ပျော်သွားတာတွေ့ရလိမ့်မယ်ထူးခြားတာက energy ကိုသုံးလိုက်တာနဲ့နောက်ထပ် energy တွေထပ်ထွက်လာတာပါပဲတကယ်ကိုထူးခြားတာကတော့လှုပ်ထိုက်တာတစ်ခုခုပြမြောက်သွားတယ်ဒါကြောင့်ကိုဂျေနဲ့သွားတယ်ကိုဂျေနှက်မှုဖြစ်ရတာပျော်စရာသိကောင်းတာပဲဘာလို့ရမလဲဆုံးဖြတ်ပါထားလုပ်လိုက်ပါနောက်တစ်မျိုးအရေးကြီးတာရှိနေတယ်လို့တွေးမိရင်တော့ဆုံးဖြတ်တဲ့အတိုင်းလုပ်လိုက်ပါနံပါတ်2ကိုတနေ့တာအတွင်းရရှိခဲ့တဲ့ကောင်းတာလေးတွေကိုတည်တည်ချာချာတန်ဖိုးထားပါကောင်းတာတွေကိုမှဘယ်လောက်ဖြစ်နေပြီလဲပြန်ရည်ကြည့်လိုက်မယ်ဆိုရင်အများကြီးနော်မနေ့ကျရင်နှွေးထွေးတဲ့အရာကနေထားရတယ်ပြီးတော့ရင်ရေကောင်းရေတန်းနဲ့ရေချိုးရတယ်ပေါမုံမီကင်လေးစားကော်ဖီပူပူလေးတောက်ပြီးတော့မှလုပ်စရာရှိတာလုပ်ရတယ်နေ့လေစားတော့လေစားလို့ငြိမ်နေညနေအိမ်ပြန်ရောက်ရင်လေပန်းသီးလေးစားပြီးအမောဖြေလို့ရတယ်ဒါလောက်လေးကိုမြန်ဒါတွေငါနေ့တိုင်းလုပ်နေရတာပဲလို့မတွေးပါနဲ့ခဏလေးအချိန်ပေးပြီးဒီအသေးမွားလေးတွေကိုပဲအပြေးဝခံစားကြည့်လိုက်ပါငါဟာအမျိုးမျိုးကန်ကောင်းနေသူပါပြေဆုံးနေသူပါဆိုတာကိုတတိထားအာရုံပြုပါပြီးတော့10မိနစ်လောက်ကြည်နူးနေလိုက်ပါအောင်ကျေးဇူးတင်ထိုက်တဲ့သူတွေကိုကျေးဇူးတင်တဲ့စိတ်ကလေးနဲ့ခဏလောက်နေလိုက်ပါအောင်စိတ်မှာဘလောက်ငြိမ်းချမ်းတဲ့ပျော်ရွှင်မှုတွေဖြစ်လာတယ်လဲဆိုတာကိုတွေ့ရလိမ့်မယ်ကိုယ့်ရဲ့နေစဉ်ဘဝထဲမှာရှိနေတဲ့မပြောပလောက်ဘူးလို့ဆိုရမယ်အကောင်းမှန်တဲ့များကိုတတိတရတန်မိုးထားတာဟာပျော်ရွှင်မှုအတွက်ကြီးမားတဲ့အကျိုးပြုပါတယ်တတောင်သက်သာထိုင်လိုက်ပါခွာလာလာလေးကို
လက်ဖက်ချောင်းမွေးမွေးလေးထည့်ထားတဲ့ရင်သွေးချမ်းလေးကိုထည့်လိုက်ပါရင်သွေးပူပူလေးအေးစစ်စစ်တောက်ရင်လည်းငါမှကောင်းတာတွေအများကြီးပဲငါကန်ကောင်းလိုက်တာလို့ပြည်တိဖြစ်နေပါနံပါတ်3အနားယူဖို့လိုတဲ့အချိန်ကိုသိပါတခါတလေစိတ်မပြောမရှင်ဖြစ်နေတာကကိုနားယူခြင်းတဲ့အချိန်မှာမနာလိုက်ရလို့ဖြစ်တတ်ပါတယ်အလုံးများပြီးတဲ့အချိန်ဘိုက်တင်အောင်စားပြီးတဲ့အချိန်တရီးနိုးအိပ်ပြီးပြန်အိမ်ပြောတော့ပဲနဲ့မိုးလင်းသွားတာနဲ့ထားလိုက်ရတဲ့အချိန်မျိုးတွေမှာလူကမိုင်းကျသွားသလို energy ကုန်သွားတာမျိုးဖြစ်တတ်တယ်အဲဒီလိုချိန်တွေမှာနားကျင်ပင်မယ်မနာပဲနဲ့လှုပ်ရှားရှိတာကိုလှုပ်ရအောင်မယ်ဆိုပြီးကိုအားတင်းပြီးအတင်း push လုပ်မိနေတတ်တယ် energy ထပ်ထုတ်လို့ရနေသေးတယ်ဆိုရင်တော့ကောင်းပါတယ်မဟုတ်ဘဲနဲ့တော့တကယ်နာဖို့လိုအပ်နေတာသိချရင်တော့ကိုယ့်ရဲ့နားကျင်တယ်လို့ပြောတဲ့စိတ်ကလေးကိုလေးလေးစားစားသဘောထားတင်တယ်နားပြီးဆိုရင်လည်းနားတဲ့အချိန်လေးမှာတကယ်ကိုစိတ်ရောကိုယ်ရောနားရမှသာကောင်းပါတယ်နော်နားပါတယ်ဆိုမှအင်တာနက်ကြည့်တာ Facebook ဖွင့်တာတွေလုပ်မိတတ်တယ်အတန်ဆူညံတာနေတဲ့နေရာကိုသွားလိုက်ပါလက်တွေခြေတွေရှော့ချလိုက်ပါစိတ်ကိုငြိမ်းချမ်းတဲ့အာရုံလေးမှာထားပြီးတော့ဘာမှမတွေ့ပဲ2မိနစ်3မိနစ်လောက်အသက်ရှူတာလေးကိုသတိကပ်ထားပါအတွေ့ရရက်သွားတဲ့အခါစိတ်ထဲမှာစကားသံတွေတိတ်သွားတာနဲ့ငြိမ်လာတယ်ငြိမ်နေတဲ့အထဲမှာအသားလေးနေလိုက်တာနဲ့စိတ်ချမ်းသာတဲ့အကျိုးကိုချက်ချင်းရပါတယ်ဆိုတာကိုရေးသိရပါလိမ့်မယ်ဒီလိုမကြာခဏလုပ်ပေးရင်တဏီကုံအလုပ်ပင်ပန်းပင်ပဲရွှင်ရွှင်လန်းလန်းဖြစ်နေသေးတာတွေ့ရမှာပါလှုပ်ရှားရရှိရတွေတော့အများကြီးရှိတာပေါ့ကို push လုပ်တာကလည်းလှုပ်ရမှာပဲအနားယူချိန်လေးခဏပေးလိုက်တာနဲ့ဘာမှသိပ်ပြီးတော့မထိခိုက်သွားဘူးအလုပ်တွေအချိန်မီပြီးသွားမှာပါသက်သာအောင်မနေပါနဲ့ဒါပေမဲ့ခဏနာဖို့လိုပြီလို့အချက်ပြတာကိုလည်းအလေးပြုပါကိုခန္ဓာနဲ့ကိုစိတ်ကပြောတာကိုတည်တည်ချာချာအာယုံပြုတတ်တဲ့အကျင့်ကိုပြုလုပ်ပြီးပါနံပါတ်4ခွင့်လွှတ်လိုက်ပါခွင့်လွှတ်တယ်ဆိုတာကိုတကားကိုဖွင့်လိုက်တာပါပဲတဲ့ခွင့်မလွှတ်နိုင်ခြင်းမုန်းတီးနာကြည့်ခြင်းထောင်ကြီးကြနေရကနေထောင်တကားကြီးကိုဘတ်တာကိုဖွင့်ပြီးထောင်ပြင်ရောက်သွားပြီလို့ကိုမြင်အောင်ကြည့်လိုက်ရင်နော်ဘလောက်တောင်လွတ်လပ်နေမလဲဘလောက်ပြောဖို့ကောင်းနိုင်မလဲစိတ်ပြက်စရာစိတ်ဆိုးစရာမကြည်နပ်စရာဘလောက်ပဲတင်းငယ်တာပဲဖြစ်ပါစေအဲ့ဒီစိတ်ပြက်စရာစိတ်ဆိုးစရာကိုစိတ်ထဲမှာထားနေရင်အဲ့ဒါကိုယ် energy ကိုစားပစ်တယ်ခွင့်လွတ်တယ်ဆိုတာသူ့လောက်ရက်တွေကိုကောင်းပါတယ်တင့်ပါတယ်လို့ခံယူလိုက်တာမဟုတ်ပါဘူးခွင့်လွတ်တယ်ဆိုတာကိုပိုကောင်းတဲ့လူတစ်ယောက်ပိုပျော်တဲ့လူတစ်ယောက်ဖြစ်ခွင့်ပြုလိုက်တာပါကိုလည်းတတိပေးပါသူတို့ညံရေးသူတို့စိတ်ထားကသူတို့နဲ့ပဲဆိုင်နေငါနဲ့ဆိုင်နေငါစိတ်ထားပိုကောင်းမှုငါအတိညာရှင်းချက်ဖို့ငါခရူးဆိုင်မယ်လို့ခွင့်လွတ်လိုက်ပါခွင့်လွတ်လိုက်တာဟာအစင်မြင့်တဲ့ပျော်ရွှင်မှုပါခွင့်လွတ်နိုင်ပြီဆိုရင်ကိုကျေးဇူးတင်စကားလေးပြောလိုက်ပါဦးနံပါတ်5ကိုကျေအေးလိုက်ပါကိုမာရီပြန်သတိရပြီးကိုစိတ်ဆိုးစိတ်ပြတ်နေတာဘယ်လောက်များလဲလို့ဒါကြောင့်ကိုလည်းခွင့်လွတ်ကြည့်အေးဖို့လိုသေးတာအဲ့ဒါကပိုလို့တောင်အရေးကြီးနေသေးတယ်သူများမှားလို့ကိုခံရတာကအချိန်တန်မေ့ပြောက်သွားသေးတယ်ကိုမှားသွားလို့နောင်တရနေတာကတမြုံမြုံနဲ့ကိုခံရဆိုတယ်သူများမှားလို့ကိုခံရတာထက်ကိုမှားလို့ကိုခံရတာပိုခံရခက်တယ်အတွေ့ထဲမှာတစ်ချိန်လုံးကိုအပြစ်တွေတင်နေတော့တာနော်ပြီးခဲ့တာတွေပြန်တွေးပြီးစိတ်ကူးထဲမှာအတွေးနဲ့အတိတ်ကိုပြန်ပြင်နေတာမှထက်ခါပါပဲအမားရီစီကနေသင်ခန်းစာယူပြီးရင်ကိုငင်းချမ်းရင်ယူလိုက်တော့နော်ပြီးခဲ့တာတွေကိုတွေးပြီးရင်တွေးနေတာကရှေ့ဆက်လို့မရအောင်ကိုလမ်းပိတ်ထားသလိုဖြစ်နေတယ်ကိုလူအသစ်တယောက်ဖြစ်ဖို့လမ်းဖွင့်ပေးလိုက်ပါတော့အဲ့ဒီလူအသစ်ကပိုပြီးချစ်တတ်တဲ့သူပိုပြီးကျင်နာတတ်တဲ့သူပိုပြီးနားလေတတ်တဲ့သူပိုပြီးဟင်းချက်တဲ့သူပိုပြီးညံရှိရတဲ့လူဖြစ်လာမယ်ပြီးတော့လေကိုကမန်နာတွေလုပ်ချင်တဲ့သူမှားသွားရင်လည်းအမှားပြင်ချင်တဲ့သူအကောင်းတွေဖြစ်လာဖို့ပဲအမြဲကြိုးစားတဲ့သူပါဆိုတာကိုလည်းမမေ့ပါနဲ့ငါအမှားတစ်ခုကို
နှက်ခါမွားစီရဘူးလို့ကတိပြုလိုက်ပါပိုကောင်းတဲ့ဘက်ကိုပြောင်းလဲနိုင်စွမ်းရှိတဲ့ကိုပျော်ရွှင်စွာကြိုဆိုလိုက်ပါနံပါတ်6နေ့တိုင်းကိုအသက်လို့ခံစားပါ10မိနစ်လောက်အချိန်ယူပြီးကိုလောကကြီးတွေကိုအခုပဲရောက်လာတယ်လို့စိတ်ကူကြည့်ပါမြင်သမျှအသက်အဆန်းအထူးဆန်းဖြစ်နေတဲ့စိတ်လေးနဲ့ခံစားကြည့်မယ်ဆိုရင်အံ့ဩစရာလောကကြီးဖြစ်နေမယ်နော်ဒီလိုအံ့ဩတတ်တဲ့စိတ်တွေဘလို့ပျောက်သွားတာပါလေလို့တွေးမိနိုင်မယ်ပြန်မွေးယူလို့ရပါတယ်အလုပ်တွေကများစိတ်မအေးစရာတွေကများတော့ပြစ္ဆုတ်ပန်းကိုအာယုံပြုတ်နေတဲ့အချိန်နေသွားတယ်တတိထားကြည့်ရင်တွေးနေတာများတယ်အတွေးထဲမှာနေတဲ့အချိန်တွေများနေတယ်အတွေးထဲမှာနေတာဟာအဟောင်းပုံကြီးထဲမှာနေတာနဲ့အတူတူပဲလက်ရှိပြစ္ဆုတ်ပန်းကအသစ်ပြစ္ဆုတ်ပန်းကိုတတိနဲ့တေးသေးချာသီးလာရင်အဲ့ဒါအသစ်ကိုရလိုက်တာဆိုတာသိနိုင်ပါတယ်ခံစားပြီးတော့ကိုသိနိုင်ပါတယ်အခုကိုယ်စိတ်ကကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေလုံနေတာတွေကိုခဏထားပြီးပြစ္ဆုတ်ပန်းတက်သိကြည့်လိုက်ပါအတွေးမပါပဲပြစ္ဆုတ်ပန်းတကယ်တက်သိရင်သိမကြခင်စိတ်ကပြန်ကြည်လင်လာတယ်ရှင်းလင်းလာတယ်ဒီအချိန်လေးကိုဆက်ထိန်တာပါဘာမှမတွေးပဲပြစ္ဆုတ်ပန်းမှာဆက်ပြီးနေနိုင်တဲ့လောက်နေပါပြစ္ဆုတ်ပန်းကိုတခဏပြီးတခဏပဲနေလို့ရပါတယ်တပြိုင်နက်တည်းနှစ်ခဏတောင်နေလို့မရပါဘူးဒီလိုတခဏပြီးတခဏနေလာရတဲ့အတွေ့အကြုံတွေကစိတ်ကိုတန့်သွားစေတယ်ဒါကြောင့်စိတ်ထဲမှာအင်မတန်ထူးခြားတဲ့ကြည်လင်မှုကိုထိလာရတယ်အခုစိတ်ကခုနကစိတ်နဲ့မတူတော့ဘူးဒီစိတ်အသစ်လေးနဲ့ပတ်ဝန်းကျင်ကိုကြည့်လိုက်ရင်တရွက်ကလေးတွေကအသစ်ထွက်လို့ငါပေါက်စာလေးတွေကအပြန့်တင်လို့ကလေးငယ်လေးတွေကပိုးကောင်လေးတွေကိုစူးစမ်းလို့အိမ်ရှိလမ်းမပေါ်ကတစ်ပင်ကြီးတွေကလည်းလှလိုက်တာဒီလိုတတိနဲ့တီးနေတဲ့စိတ်ကလေးကိုဝင်းမြူထားပြီးမနက်တိုင်းစိတ်အသစ်နဲ့စမယ်ဆိုလို့ရှိရင်နေ့တိုင်းဟာစိတ်ဝင်စားစရာပျော်ရွှင်စရာဖြစ်နေမှာပါပြစ္ဆုတ်ပန်းတဲ့ကိုထိမိနေလိုက်ပါလက်ဆက်မှုကိုအမိအယခံစားပါနံပါတ်9စဉ်းစားပြီးမှပြောပါလို့ပါတခုမပြောခင်မလုပ်ခင်အရင်ဦးဆုံးစဉ်းစားပါစဉ်းစားမနေပဲပြောမိလုပ်မိလို့အမှားယွင်းဖြစ်ခဲ့ရတာအချိန်ပေါင်းမနေတော့ပါဘူးနောက်မှငါမှားသွားတယ်လို့တွေးမိတော့တာအဲ့ဒီခါကျတော့နောက်ကျသွားပြီတခါတလေကိုကဘာရဲမဟုတ်မစင်စားပဲအမှတ်တမဲ့ပြောမိလုံးမိလိုက်တာကကိုယ်နာမှာရှိတဲ့လူတွေကိုစိတ်ထိခိုက်သွားစေနိုင်တယ်ဆက်ဆံရေးတွေမကောင်းတော့ဘူးဖြစ်နိုင်တယ်ဒါကြောင့်ပြောစရာဆိုစရာရှိတဲ့အခါဖြစ်စီတခုဆုံးဖြတ်စရာရှိတဲ့အခါဖြစ်စီဘာမှမလုပ်ခင်စိတ်အေးအောင်ခေါင်းအေးအောင်အရင်ဦးဆုံးလုပ်ပါအသက်ကိုပြင်းရှူသွင်းလိုက်ပြီးရင်ဖြည်းဖြည်းချင်းရှူထုတ်လိုက်ပါ10 လောက်ထိလုပ်ပါအသက်ရှူသွင်းရှူထုတ်လုပ်နေတဲ့အချိန်မှာအာယုံကကိုယ်ခန္ဓာနဲ့ကိုယ်စိတ်မှာပဲစူးစိုက်ထားပါဒီလိုကိုယ်ခန္ဓာနဲ့ကိုယ်စိတ်ကိုတတိနဲ့စူးစိုက်တတ်တဲ့အလေးချင်းရှိတာကအင်မတန်အကျိုးများပါတယ်ပြီးမှငါအကောင်းဆုံးဘယ်လိုလုပ်နိုင်မလဲဆိုတာကိုစဉ်းစားပါအကောင်းဆုံးဖြစ်သွားနိုင်အောင်ပဲစဉ်းစားပါဘာကြီးဖြစ်နေကိုအတ္တကိုမာနကိုဒေါသကိုရှေ့တန်းမတင်ပါနဲ့ဒီလိုခေါင်းအေးနဲ့စဉ်းစားပြီးမှပြောချင်းလုပ်ချင်းအဖြစ်ကိုရောကိုနာမှာပါရှိတဲ့အားလုံးရောတောက်ပတဲ့နေလေးတွေပျော်ရွှင်ရတဲ့နေရက်လေးတွေရအောင်လုပ်ယူနိုင်ပါတယ်မစင်စားပဲအလင်းစလို့ပြောမိလုံးမိတာမျိုးကိုမဖြစ်အောင်တတိထားပါကိုစိတ်ကိုစောက်ရှောက်တာဘဝမှာတွက်ချေအကိုက်ဆုံးအလုပ်ပါနံပါတ်8ငှက်တန်လေးတွေနားထောင်ပါမိုးလင်းပြီဆိုတာနဲ့တက်ကြွနေတာကတော့ငှက်ကလေးတွေပါပဲသူတို့တက်ကြွနေတာနဲ့ပဲကိုပါတက်ကြွလာတယ်ငှက်ကလေးတွေကတော်တော်ကိုလွတ်လွတ်လပ်လပ်ပျော်ရွှင်ရွှင်လေးနေတတ်ကြတယ်သူတို့တဘာဝအတန်လေးတွေထဲမှာစိတ်အားထက်သန်မှုတွေကြားရတယ်မနေ့အရာနိုးရာနဲ့အရင်ဆုံးငှက်တန်လေးတွေနားဆွင့်ကြည့်ပါနားထောင်ရတဲ့အခါရင်ထဲကချစ်တတ်တဲ့စိတ်ကလေးနဲ့နားထောင်ပါချိုကူတန်းဆိုရင်အလွန်အေးချမ်းတယ်တချင်းဆူတတ်တဲ့ငှက်ကလေးတချင်းဆိုပြီးဆိုရင်တော့မပြုံးဘဲကိုမနေနိုင်ဘူးစွာလွန်းလို့နားမခံတာဘူးလို့ပြောယူရတဲ့ဇရက်ငှက်ရဲ့အတန်တောင်မှတည်တည်ချာချာနားထောင်ရင်အာမှန်ပြည့်ရှိနေတတ်တယ်ကြီးကန်းကြီးအာနဲ့အော်နေတန်းကြားရရင်လေမနစ်သက်တဲ့စိတ်ဖြစ်မသွားပါနဲ့သူ့တဘာဝသူတတိအပြည့်နဲ့နေတာပါလားလို့အကောင်းမြင်ကြည့်ပါကိုမ
နားကောင်းလို့ကြားရတယ်မျက်လုံးကောင်းလို့မြင်ရတယ်မွေးရပါနာမကြားမျက်စိမမြင်ရတဲ့သူတွေဘယ်နဲ့များနေပါမလဲဒါကြောင့်ကိုကြားရတာမြင်ရတာကိုဝမ်းသာပါနော်အဲ့ရထဲမှာငှက်တန်ကလေးတွေနားထောင်ရင်10မိနစ်လောက်အချိန်ပေးပြီးမြစ်တာပို့ပါကိုလည်းမြစ်တာပို့ပါတနေ့တာကိုစားလိုက်တဲ့အချိန်နိုးချင်းမှာချစ်တဲ့စိတ်မြစ်တာစိတ်ခယူးနာစိတ်တွေနူးညံ့တဲ့စိတ်လေးတွေဖြစ်လာရတယ်တနေ့တာကိုဒီလိုစားလိုက်မိဖို့ကအင်မတန်အရေးကြီးပါတယ်ကိုယ့်ရဲ့ကြည်နူးပျော်ရွှင်တတ်တဲ့သဘာဝလေးကိုနေ့စဉ်ပြုစုပါမနက်စောစောကငှက်ခလေးတွေအားတက်တဲ့ရောဘာပြောနေလဲနားထောင်ပါဘဝကိုအားတက်တဲ့ရောနေဖို့အပြင်တခြားဘာများရှိနေသေးလို့လဲနံပါတ်9ဘသူကိုမှ perfect ဖြစ်ဖို့မျှော်လင့်ပါနဲ့ဂျာမရဲ့နောက်တစ်ခုအတုလားအစ်စ်လားခွဲခြားတဲ့အခါမှာမန်ဘလူနဲ့တည်တည်ချာချာကြည့်ပြီးသူ့အတွင်းထဲမှာ inclusion လို့ခေါ်တဲ့သဘာဝပြည့်ချက်ကိုရှာဖွေရတယ်သူ့အတွင်းထဲမှာသဘာဝအတိုင်းဖြစ်နေတဲ့ပြည့်ချက်တွေရင်ဒါ genuine ပဲတွင်းထွက်အစ်စ်ပဲဘာပြင်းမှရှာမရဘူး6ပြည့်ကင်းတဲလဲစင်ပဲစင်းလုံးချောကောင်းနေရဆိုရင်တော့တတိထားတော့ဒီဟာအတုဖြစ်ဖို့တေးကြသလောက်ပဲတဲ့ဒီလိုပါပဲနော်ရိုးသားစစ်မှန်တဲ့သူဆိုရင်ချို့ရင်ချက်အပြည့်အနာစာတွေတွေ့ရမှာပါလူတစ်ယောက်ကို perfect ပဲလို့ပြောနေပြီဆိုရင်တော့တတိထားပါတော့ကိုညာနေတာဖြစ်ရင်ဖြစ်မယ်သူကညာနေတာဖြစ်ရင်ဖြစ်မယ်ကိုလည်းအပြစ်ရှာလို့မရအောင်ကောင်းတယ်လို့ထင်နေတတ်ပြန်တယ်ဒါလည်းအထင်မှားအမြင်မှားပါပဲကိုပါဝင်ဘယ်သူမှ perfect မဖြစ်ကြပါဘူးဆိုတာကိုမမေ့ပါနဲ့ကိုတယောက်က perfect ဖြစ်တယ်လို့မြင်နေတယ် perfect ဖြစ်ဖို့မျှော်လင့်ချက်ထားနေတယ်ဆိုရင်တော့မဖြစ်နိုင်ကြောင်းရှင်းရှင်းလင်းလင်းပြောလိုက်ပါ perfect ဖြစ်ဖို့မျှော်လင့်တာဟာမဖြစ်နိုင်တာကိုမျှော်လင့်တာသူရောကိုရောစိတ်ဆင်းရဲသွားရလိမ့်မယ်အယူသားဆုံးဟုတ်သလားအစစ်မှန်ဆုံးဟုတ်သလားဆိုတာကိုပဲစမ်းစစ်ပါတော်ရုံတန်ရုံချို့ရင်ချက်အပြစ်တွေတွေ့ရင်လည်းထားလိုက်ပြီးတော့ဆက်လက်ချစ်ခင်မျက်နှာပါပုံကြီးမချဲလိုက်ပါနဲ့သူတစ်ပါးမှာချို့ရင်ချက်အပြစ်တစုံတရာတွေ့ခဲ့ရင်ကိုမှန်ထဲမှာမြင်ရတယ်လို့သဘောထားပါနံပါတ်10ကောင်းတာတွေရှာကြည့်ကြည့်ပါကိုကသာကြည်တတ်မြင်တတ်မယ်ဆိုရင်ကောင်းတာတွေလှတာတွေဒီလောကကြီးမှာအများကြီးရှိပါတယ်သတင်းတွေမီဒီယာတွေထဲမှာကလည်းအဆိုးတွေပါတာများတော့စိတ်ကမတိမတာအတွေးဝင်လာတယ်ကဘာကြီးကမကောင်းတော့ဘူးလူတွေကလည်းပျက်စီးကုန်ပြီဘယ်မှာဘာဖြစ်လို့ဘသူတွေကဖြင့်ဘလို့စသည်ဖြင့်ကိုစိတ်ကိုဆွဲချမဲ့အကြောင်းတွေခေါင်းထဲမှာအပြည့်အတွေးထဲမှာအပြည့်ကြားလာတော့တတိထားမိတယ်ငါစိတ်ကြီးကညှင်းနောက်ကြီးလို့ခေတ်ချီနေရအစိုးတွေကမောက်ကမတွေပြုပြင်ဖို့လိုနေတာတွေဟာတကယ်ပဲရှိပါတယ်ဟုတ်ပါတယ်မှန်ပါတယ်အရေးတကြီးကိစ္စပါသို့တော်လဲငါစိတ်ချီလင်အေးချမ်းမှုကလည်းအရေးကြီးသေးတယ်ဆိုတာကိုလည်းမမေ့ဖို့လိုပါတယ်လောကကြီးမှာကောင်းတာတွေအများကြီးနေ့စဉ်ဖြစ်နေပါတယ်ရှိနေပါတယ်နော်လောကကြီးကပိုကောင်းတဲ့ဘက်ကိုအရင်ကတည်းကတဖြည်းဖြည်းသွားခဲ့ပါတယ်အခုလည်းသွားနေပါတယ်နောက်လည်းသွားအောင်ပါဒါတွေကိုမြင်အောင်ကြည့်တတ်ဖို့လိုပါတယ်ကိုယ်အတိုင်းဝိုင်းထဲမှာကိုယ်အနီးမှာကိုပဲပျော်ရွှင်မှုတွေချစ်ချင်းမြတ်တာတွေဖေးမကျင်နာတာတွေစာနာထောက်ထားတာတွေမျှဝေတတ်ကြတဲ့သူတွေမြင်နေရတွေ့နေရပါတယ်ကိုယ်တိုင်လည်းအတိုင်းဝိုင်းကောင်းဖို့လုပ်နေတာပါပဲဒါဟာစိတ်ကူးရင်မှမဟုတ်ပါဘူးကြည်လိုက်ရင်ကိုတွေ့နေရပါတယ်ကောင်းတာတွေရှာကြည့်လိုက်ပါကောင်းတာတွေသိရပြီဆိုရင်စိတ်ကနေလို့ကောင်းနေတယ်ချမ်းသာနေတယ်ငါနေနေတာကောင်းတာတွေအများကြီးကြားထဲမှာလို့ခံစားရတာကဘဝရဲ့ quality တစ်ခုပါနေ့စဉ်ဘာတွေကြည့်တယ်လဲဘာတွေသိအောင်လုပ်တယ်လဲဘာတွေတွေ့တယ်လဲဘာစာတွေဖတ်တယ်လဲဆိုတာကကိုယ်စိတ်ကိုကြည်လင်အေးချမ်းစေမှာလားမအေးချမ်းစေဘူးလားဆိုတာကိုဆုံးဖြတ်ပေးပါတယ်ငါတကယ်စိတ်ချမ်းသာခြင်းရဲ့လားလို့စိတ်ချမ်းသာခြင်းရဲ့လားလို့ကိုအလေးနဲ့မေးပါပြီးရင်ငါဟာအပြောတခြားအလုပ်တခြားဖြစ်နေပြီလားဆိုတာကိုစမ်းစစ်ကြည့်ပါကိုအတွေ့တွေကကိုလောကကိုပုံဖော်ပေးနေပါတယ်